Pues sábado, ¿no? La ova. Ova. Y sabes que lo usa 10 pavos, ¿no? Qué buena, prueba de buena. ¿Cuál le va? ¿Qué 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 le va? We are let two of you know. Let two of you. Ready? Okay. Let two of you. We are you know. Two let of you know. Ready? Two let. Met two let of you know. Sabi ba no. Hey. Let two sabe chino, ¿no? Vamos a ver, porque ready? No, mira, macho, lisa, acá hay dos, ¿no? Uchene, stocking, echene, chupa, ¿eh? Que blue sabe, te lo pongo, ¿vale? ¿No? Ready? One, two. Amá, one, two, ba. Cada ya ve, ¿no? Ve, chico, ni a chico, ni a ti, nada, ¿no? Toma, ¿eh? Gente, va, ¿no? Toma, ¿eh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 ? Toma, one, two, sabe, chema, ¿no? Genale, chapa, usted va a chile, de pango ya no vi. Pasa para el cuyo, ¿no? Ya me la van a ver. Vine, va, ¿no? Tú, va, ¿no? Que tú sabes que lo un poco para, ¿no? Two over. Three two ba no. Hand out a poach and a pay yao dwa leba no. Lake boy shi ba no. Two. ไม่มาไปดูอ่ะไม่มาไปดูอ่ะไม่ต้องมาไปดูอ่ะไม่ได้ดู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 ไม่ได้ด
no 3 4 ba ha ta tamat tat ba ya no 3 4 ba ready 3 4 ကောင်းတော့ကောင်းတယ်ဒါပေမဲ့ကျွန်တော်တော့မကောင်းတော့ဒီလိုနှစ်ယောက်လုံးကကျွန်တော်ဒီပွဲမှာပြိုင်လို့မရပါဘူးเนาะဘာလို့လဲဆိုတော့ကျွန်တော်ငင်းပါပဲကျွန်တော်တော့ ready 4 3 4 3ပါเนาะကပ်ဘူးဆောက်ပြပါကောင်းတယ်လိုင်းနေ okay 5 3 5 3ပါเนาะကပ်ဘူးဆောက်ပြတလုံးပေါက်သွားတယ်ဗျာเนาะပထမရရင်မရမှာ5 3ပါပထမရရင်စုစစ်ရအောင်เนาะ ready 5 3 5 3ပါကောင်းလိုက်တော့Okay, W position 5 3 5 ball. အမှန်ကတော့3 5 ball. ဟုတ်တယ်ဘယ်လိုတောင်းကြီးအနီးမှာပါနော်။အဲလိပ်ပွဲကကျွန်တော်ညနေပိုင်းတော့ပြင်မှာကြနော်။ဟာ။ဘယ်တုံးကောင်ကကျွန်တော်စနစ်မှာလာတယ်။တောင်းပိုင်းမှာတော့။ဒီကောင်ကလည်းမာလာတဲ့အချိန်မှာပြန်တော့။မာလာတဲ့အချိန်ကျန်ဖြစ်ပါလား။ 5 3 ball. အမှန်ကတော့5 3 ball စားတဲ့အချိန်မှာပြန်နော်။ W stop ကတော့မပြိုင်ဘူးကြာကိုချော်ချော်။ Ready? 5 3 5 3အမှန်ကတော့5 3ပါကုန်းနေပြီဆိုတော့ဟာကောင်းတယ်ကောင်းတယ်နှစ်ဖက်လုံးကတော့တကယ်ကောင်းမွန်တဲ့ကစားသမားနှစ်ယောက်တွေ့နေရပဲနော်6 3ပါအမှန်6 3ပါကျွန်တော်တမတ်တက်ပါတယ်နော်6ကပါဆိုဆိုရေးချင်းတမတ်တယ်နော်
စတရီတိုင်အောင်ခေါ်တာပါနော်ဟန်သာတော့ဟန်သာနည်းနည်းဝိတ်တက်နေရဗျာနော်အကုန်လုံးနိုင်မှာတော့ရပြီပေါ့သူတွေလေအကုန်လုံးနိုင်ပထမမရပါဘူးနော်အကုန်လုံးနိုင်သွားပြီဆိုတော့ကျွန်တော်နဲ့ရှင်ပြန်ကစားမှာဖြစ်ပါတယ်နော်ဒီစူပလာကိုတော့ကျွန်တော်ပြန်လူအောင်ပဲနော်ဖြစ်ပါရိုက်ဒီတော့အပေဆုံးမိုးဆက်ရိုက်ရေချိုးကိုတိမ့်ပါမယ်လားမိုးဆက်ဒါကဟန်သာပါဗျာနော်Ready? 6 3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 Ready? 8-3 မှ8-3 ပါ မှ9-3 ပါနော်နော်ကက်ကြီးရဲ့ယူတို့ဂုံကတော့ကြောက်စရာယူဒီပွဲပြီးတော့ကက်ဘလူးနဲ့ကျွန်တော်လည်းဆွေချင်းလုံးမှာတပွဲရှိပါနော်အားလုံးပဲ9-3 ပါချုံးသွားခဲ့ကြချုံးပြလိုက်ကြပါကျန်3ဖြစ်သွားပြီနော်Let's 3ပါမှန်ကတော့10 3ပါနော် Ready 10 3 3 10ပါနော်အဲအသေးလေးလိုက်လေးပြည့်ရဲဘဲဝါရဲ3 10မှ3 Left 10 3ပါ10 3စပစ်ချိန်ပါနော်နော်ဖုံးပြောရင်ဟိုနောက်ထပ်ပြောနော်ဖုံးတော့ချက်လာတာမလိုက်ပြန်နေ Ready 3 3ဘာမှတော့ပြောကြီးလို့ဟုတ် Left 3ပါအေးကြီးရောအဲ့ဟိုတင်းတင်းတင်းမှာတူတော်တယ်သူအိတ်မပြောလို့တော့ဟိုမင်းကအိတ်ပြောရင်သူမိုးရွာတယ်တင်းမှာပါအကုန်လုံးနားလည်မှုရှိပါနဲ့ကိုမင်းကအဆုံးမေးသွားတယ်တဲ့ချီမကြီးဟုတ် Ready 3 10 3 10မှာ3 10မှာတော်ရင်ပွဲတော်ပြန်ပွဲကမနေ့ကတော်ပြန်အော်ယူတော့ရှုံးသွားတယ်ဗျာနော်ဝေးတယ်ဗျဝေးပါရယ်နော်အမှတ်ကတော့4 10ပါနော်4 10ဟုတ်ပါရယ်ကကြွနိုင်တာကကြီးမင်းပါပါနော် Ready 4မုံမောက်တော့ကြောက်ရတယ်ဗျာနော်ကျွန်တော်လိုပဲကျွန်တော်တို့၄ယောက်တွဲဒီ၃ကောင်ရဲ့ပွဲလည်းရှိပါရယ်နော်ဝမ်းသာရှိတယ်ပြီးပြီသူတို့ဟိုထည့်ရမလားအော်ရောဟိုဘက်ကဖြစ်တော့မှာဖြစ်တော့မှာ10 4ပါ10 4ပါတိတယ်တိတယ်တတ်တယ်တောင်းကြဟုတ်တိတယ်တိတယ်အားမြင်တယ်တိတယ်တော့အချင်းချင်းတော့ဟုတ်ပါတယ်ကက်ကြီးနိုင်လားကက်ဘလူးမင်းပြောတာနော်ဒါကျွန်တော်ရဲ့ကက်ဘလူးကအတူတူပဲဗျနေမကြောက်တဲ့ထဲမှာပါတယ်နော်ဆောင်းတော့အတူတူပေါင်းရတာဘေးနားမှာထုံးလုံလည်းရှိပါတယ်အဲ့ဒါကွာမ11 4ပါနော်11 4 11 4ဟုတ်တယ်ကျွန်တော်ကနည်းနည်းအလောက်က4 6နဲ့လို့ဆိုတော့4 6နဲ့တာကျွန်တော်ရှင်းလည်းမခတ်တယ်လေနော်ဟုတ်ပေါင်းတော့အဲမတိကိုချမ်းကြီးသူတို့လည်းတက်မှာပဲနော်ဘုရားဝေးတယ်ဗျာနော်12 4ဖြစ်သွားပါပြီနော်12 4 4ပါတော်စင်ကအောင်ကြီးကိုရှုံးလာပါတယ် Ready 1 2 3 4 5 6 7 8 9 10 11 12 စပစ်ချိန်ပါနော်လောက်ကြပါဘယ်လိုလဲဝင်လောက်ကြပါ Ready 4 2 4 2ပါ4 2ပါကောင်းပါเนาะကက်ဘလူး12 4ပါတသားရာပဲပုတ်ထားပြီးတော့စပစ်ပြန်ထားရယ်เนาะ12 4ပါအဲ့ဒီလိုရောက်ပြီလားတော့မတွေ့သေးဘူးเนาะမန္တလေးတော့ရောက်လောက်ပြီထင်ပါတယ်12 4မှတ်ကတော့12 4ပါရောက်ချင်းမှာ4 12စပစ်ချိန်မှာเนาะအစ်စ်ကြောင်းပြာကိုပြာသူ့ခေါ်တဲ့တိုင်းပါ4 4 2 4 2ပါကောင်းလိုက်တော့ကြာခဏတည်းတက်ဖိုက်တွေ့ပါလားထောက်ပေးရကြာရဲ့မှ5တွေ့ပါ5တွေ့ Ready အမှ5တွေ့ပါကောင်းပါနော်ဟန်သာแมสซิตွဲပါเนาะတွဲပါတယ်เนาะဒီပွဲပြီเนาะကိုကိုစီနာနဲ့မျိုးလေးပွဲရှိပါတယ် Ready ကိုစီလာရဲ့မျိုးလေးပွဲလည်းဆက်လက်အားပေးလို့ရတယ်เนาะငဲရုံးနေတော့မလာဘူးဟုတ်ကဲ့
7 2 ပါเนาะ7 2 ပါဟုတ်ပါတယ်เนาะအတိတော့4ရောက်တွေ့ပါ7 2 ပါဒါရှုံးတော့မဟုတ်သေးဘူးเนาะခိုင်သာဘယ်လေးမခက်ပါဘူးเนาะခိုင်သာဘယ်လေးကိုចောင်းသားတော့ဂရုံလေးတော့ပျောက်နေပဲเนาะခိတာခဏကိုကလာလေးတော့မထွက်ပါဘူးじゃเนาะကိုကလာလေးတို့လည်းတက်ပါတယ်ဟုတ်ကဲ့ကိုလာလေးအုပ်စုဘူအုပ်စုဘူနဲ့တက်တယ်ဗျာเนาะကိုတေဦးဒေးကတော့ကိုထွန်းရဲ့အချိန်အတိအကျမသိပါဘူးเนาะကျွန်တော်2နာရီနောက်ပိုင်းတော့ဖြစ်မယ်ထင်တယ်เนาะဂျားထဲမှာ၄ရောက်တက်ပြန်ပေါ်ရဲ့အရှိမပွဲစဉ်တွေရှိသေးတယ်ဗျာเนาะအမ7တွဲပါဝေးပါလေတွဲ7ပါဗျာနော်7ပါလာပြီဆောက်ချင်းတွဲ7ပါ Ready Ready 7အမတွဲ7ပါဟုတ်7ပါဒါဘယ်လိုစားပဲကလုံးပေါက်သွားပြီနော်အမကတော့ဟုတ်7ပါနော်ဟုတ်7ပါအမဟုတ်7ခန္ဓာတော့တိုင်အောင်ခေါ်ထားရပြီနော်အဲမထွက်သေးဘူးကွနော်သူက၄ရောက်ပြန်မှာဘယ်လိုနဲ့တက်တယ်ကျွန်တော်ကကိုမင်းအုပ်စုကနေပြုတ်သွားပြီနော်အခုမဆက်မှာပါနော်ရွေးမဲ့လူမရှိသေးလို့ပါတယ်နော် Ready ဟုတ်7ဟုတ်7ပါဟုတ်7ပါမဟုတ်7ပါ7ဟုတ်ပါဗျာနော်အခက်ပါအောင်နော်ကပလူးနဲ့အားထင်းနဲ့ဝန်ပွဲဟုတ်ကဲ့ပါချစ်လင်းနော်မွန်းနီလိုလိုကစားသမားကြီးပါတယ်လေဟုတ်ပါဟုတ်ကြောက်ကြီးပြန်ပွဲရတော့နော်အားထက်ចောင်းသားလေးចောင်းဆရာလွယ်ကျန်တဲ့လူတွေကျန်နိုင်ငံလုံးကကြိုက်တဲ့လူပြန်လို့ရရမယ်နော်ဒီပြန်ပွဲကဲဟုတ်7မှာဟုတ်7မှာနော်ကိုတူလေးကထွက်သွားပြီလား7မှာမထွက်တော့ထင်တယ်ကိုတူလေးနော်ပြေကိုတူလေးကဒူးနေအုပ်စုဒူးနေတက်သွားပါနော်ကိုကလာလေးအုပ်စုပါပါဟုတ် Ready ဟုတ်7ဟုတ်7မှာဟုတ်ကောင်းတယ်ကွာ7ဟုတ်ပါနော်7ဟုတ်ပါဦးပြောင်လို့လေအုပ်စုပထမနဲ့တက်ပါပါပြီနော်မကတော့7ဟုတ်ပါဗျာနော်ဟုတ်ပါအဲ့တော့ဘောင်းမွေးစက္ကန့်နဲ့ကိုကိုမင်းလာကြာဒီဘွဲပြီ7ဟုတ်မှ7ဟုတ်ပါနော်တယောက်ကြီးဘွဲပါ7ဟုတ်ပါဟုတ်7ပါဟုတ်7ပါအောင်လေးရလေသုံးအောင်မရှိတော့ဘူးနော်လေသုံးအောင်အတင်းမှာပြည့်သူတွေကစားသမားအစ်စ်တွေလည်းဘယ်လိုပွဲထွက်လာမလဲဆိုတော့လေသုံးအောင်ပြိတ္တနော်ဆက်လက်အားပေးကြပါဒီနေ့7ဟုတ်ပါ7ဟုတ်ပါမပါပါဘူးနော်ကွန်မွန်လေးနော်7ဟုတ်ပါပါတယ်ကွေနော်မနေ့ကခေတ်ကျောင်းသားမှာအသေးစားပါပါတယ်ဟုတ်7ဟုတ်ပါနှစ်ပွဲပြန်နဲ့ရှုံးသွားခဲ့တယ်ဗျနော်ဟုတ်7ပါဟုတ်7ပါမှာဆောင်းချင်းဟုတ်7ပါမှာဟုတ်7ပါမှာမကတော့ဟုတ်7ပါမှာ Ready ဟုတ်7ပါမှာเซเว่นหอบมาเจ๋งเซเว่นหอบไปเย็ดชิมเลยกูเด้ๆตัวเลยโกมันตะดูเลยตอกเลยเมื่อออนไซด์เลยเซเว่นหอบมา7หอบป่ะหอบมา8หอบป่ะเอ๊ะอ๋ออถอดดิโหว่าจนชิโร่คันมาแท้เลยไปดิตอตอออกมาแล้วเด้ Ready 8หอบป่ะหอบ8หอบป่ะမှ9ဟုတ်ပါနော်9ဟုတ်ပါ9ဟုတ်ပါအမှတ်ကတော့9ဟုတ်ပါအောင်ပါအမှတ်အောင်ဆိုင်ကြပဲ Ready 9ဟုတ်အမှတ်ကတော့9ဟုတ်ပါနော်9ဟုတ်ပါဝေးပါလေဗျာနော်ကပလူးစပစ်ပါဟုတ်9ပါကျွန်တော်တို့ဒီပွဲမှာဆိုလို့ရှိရင်အားချေရကျောင်းချေရရဟုတ်အိုင်းကျောင်းပါလားကောင်းကလေးတို့ပါကွန်မပေးတာပါဘူးကြာနော်ဟုတ်လည်းမပါဘူးကွာဟုတ်ပါပြီကျွန်တော်လည်းမပါဘူးကြာနော်အဲ့ဒါကောင်းပါတယ်နော်ဟန်တာကဲကောင်းပါနော်ငါကတော့9ဟုတ်ပါနော်9ဟုတ်ပါကျွန်တော်ဘက်ကင်းချင်းကတော့ရှင်ပြားလေးတတရာပဲကောက်သွားတယ်ဗျာနော်
没没有，俺俩不太那个，俺俩他妈少看点呀。咱过路要你吧，原来呢，咱老是去吃老麻烦。那那好吧，喏，那个里面别挂哈了，别喏。好，好奶吗？哎，古江味，古江味，哎，这没地方呢。我这都江西这边不办了，出去了没嘛样的了。我这都没地方，地方不好。哎，好，来，好奶吗？好奶吗？好奶吗？奶好吧？啥味吃吗？奶好吧？好吧，奶好吧？好吧，那现在这气温这边了，那几点了？喏，奶好吧？奶好吧？喏，奶好吧？来好皮大呗喏，大个皮喏。来好皮哇！姜好吧？那个姜好吧？喏，喊他了都买挂那边，那我你来来呗喏。姜好。那来好吧？好吧嘞，皮吧。来呗，好吧，喏。来呗，好吧。来呗，好吧。我比你大一点，喏。来呗，好。好。好。对，好吃多一点，喏。那个肉，咱们别挂哈肉呗，喏。现在肉，咱们吃的来点了，喏。对，好吧。没嘛，看到嘞，就那个门子里，那骨头都飘回来嘛吧，那脑壳没吧吗？对，好吧，好吧，尾巴嘞，好对吧？我搞肚子，家里嘛，这个不是在搞嘛，喊他三天嘛。喂，好，对，没搞到好对吧？我出去弄对嘛，进来一个，那不，也不一定白吃。上面这龙包包里边，那买个了罐对吧？包包的，买罐对吧？就是龙背嘛，不是这些简单的。看江那，看江那里，喏，就那江水啊，天，喏，地窖这边嘛，扒路米也包，哎，这么扒了吧，喏。好个吧，过顶了，喏。多一块吗？多一块吗？厉害嘞！老板耶！卖好块吗？喏，看到了，那我这么进来了，喏，卖好块吗？给现在也九大路了。光路嘛远了，你要弄光了。来来，小牛兵那边。咱们家有那么远。好怪吗？来，你那萝卜干嘛来拍呢？好，怪，好吧。哎，今朝都。OK， 我固定下来了，今朝地里下工资了嘛，喏，今朝。别动啊，等下来别，其他的嘛，你不要出来，我们来说的，听下那边喏。那个好怪吗？喊他三百八遍喏，小船没吧？那不是怪的嘛喏？要把这古装的东西，把这古棉麻衣，你外边喏，这都牛里那个时代不会洗白的喏？好，乖，好吧。好怪吗？好怪吗？好怪吗？你以为嘞？别信他多呢？怪好吧？没搞着呢？好，而且乖好吧。乖，乖好吧。
ကဘူးစားပြတော့ပိုက်မချော်ပြနော်ဟုတ်ပွိုင်ပါဟုတ်ပွိုင်ပါဒီစားပြပိုက်မချော်ပဲအတွက်ခန္ဓာစားပြပြန်လာရှိပြနော်ခန္ဓာစားပြပါပွိုင်ပါ Ready ဟုတ်ပွိုင်ဟုတ်ပွိုင်ပါဟုတ်ပွိုင်ပါဟုတ်ပွိုင်ပါဒီကောင်းတယ်ကွာကောင်းပါလေနော်မတူပွိုင်အော်ဖြစ်သွားပြန်နော်အော်ဖြစ်သွားခဲ့ပြန်နော်ဖြစ်သွားပြန်ပွိုင်အော်ဖြစ်သွားပြန်နော်ကဲကဲယူပွဲတော့ဒီကမမနဲ့ကြည့်ရတော့နော်ပွိုင်အော်ဟောကဲပွိုင်ဝီပွိုင်အော်မတူပွိုင်အော်ပါနော်အော်ပါပွိုင်အောစားပဲချိန်ပါနော်ဟုတ်တယ်ကိုကိုနော်ဟန်တာကြီးကောင်းပါလေနော်ဖြစ်ချောင်းကလည်းဖြစ်နေတယ်ပေးစီနေတယ်နော်အဲဒီပွဲပြီးတော့လျှောက်တဲ့ပြိုင်မှဖြစ်ပါရင်နော် Ready ဝဲကနေငယ်လျှောက်တဲ့ပွဲရှိပါနော်ကဲစကူနီကကြောင်းတယ်နော် Ready ဝဲတော့ပွိုင်အောပါပွိုင်အောပါကောင်းပါရဲ့နော်ဟန်တာဒီလိုကြည့်ပြီးတော့ရောက်တဲ့တိုင်ကချန်တရားတုတ်လို့နောက်ကသူတာကိုငောက်လို့လိုက်လို့မတိုင်တိုင်းနဲ့ကဲခန္ဓာရဲ့စားပြပါနော် point off ဖြစ်ပါ Ready point over နော် point over point over ဒီပါပြီပြီပါပြီအားလုံးပဲပြီးဆုံးသွားပါပြီနော်ကမ်ဘူးနဲ့ဟန်တော်တို့ရဲ့ပွဲမှာတော့အမှန်တရားနေပြီးတော့တောက်လျှောက်လိုက်တာပြေနော်ကမ်ဘူးကတော့15မှ14မိနစ်ဟန်တာတော့အနိုင်ရရှိသွားတာဖြစ်ပါနော်အားလုံးပဲကျေးဇူးတင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နော်ဒီပွဲပြီးရင်တော့ကျွန်တော်ဂေါ်စီလာအားလုံးကိုကျေးဇူးအများကြီးတင်ပါတယ်စောင့်ကြည့်ပေးကြပါနော်ဒီကိုပဲလျှောက်တဲ့ပြန်ဝင်လာမှာလျှောက်တဲ့ပြန်ဝင်လာလျှောက်တဲ့ပြန်မှာလာကျွန်တော်ကွေးရဲ့ကောင်းဘက်ကကွေးကွေးရဲ့အဆိုင်ရည်မထားပါနဲ့ခင်ဗျာနော်ကျူးမရှိပါဘူး။ Okay အားလုံးကျေးဇူးအများကြီးတင်ပါတယ်။အားလုံးပဲဆွေးပေးပါတော့မဆွေးရင်တော့ Okay ပါကိုကိုရေနော်။အားလုံးပဲကျေးဇူးအများကြီးတင်ပါတယ်။ခန္ဓာတော့ကျွန်တော်တို့ခန္ဓာချုပ်အားပေးခြင်းကိုခန္ဓာချုပ်